ဒီထောင်၃၀၀၊၁၅၀၀မှာစတင်တွေ့ရှိခဲ့ပါတယ်။နောက်ကအစိမ်းမျက်နှာပြင်ဖြစ်ပြီးတော့အလံအရဲ့အလဲပဟိုမှာအဝါရောင်ဟင်းတာပုံကိုရှင်းဆက်ထားပါတယ်။ တတိယအလံတော်ကတော့ကုန်းမောင်ခေကုန်းမောင်မင်းဆက်အေဒီ1924ငါးဆက်နှစ်1886ဆက်ငါးမှာတွေ့ရှိခဲ့ပြီးတော့နောက်ကအဖြူပေါ်အမိဖြန့်ချက်ထားတဲ့ကတောင်းပုံနဲ့ဖြစ်ပါတယ်။တတိယအလံကတော့ဗျူတီရှာအစိုးရခေမြန်မာနိုင်ငံကိုအိန္ဒိယရှေ့ပြည်နယ်အဖြစ်နဲ့သတ်မှတ်ထားတဲ့ချိန်အေဒီ1896နှစ်လေး1924ခုနှစ်ကအသွင်ပြုခဲ့တဲ့အလံဖြစ်ပါတယ်။အနီရောင်အောက်ခံဝဲဘက်ချိတ်တောက်မှာဗျူတီရှာအလံင
1942ခုနှစ်မှာဗြိတိရှ်ဘာမာအလံဖြစ်နေတွေ့ရပါတယ်။ဂျပန်ခေတ်မှာအသုံးမပြုတော့ဘဲနဲ့ဂျပန်ခေတ်လွန်1945ခုနှစ်ဇန်နဝါရီလ3ရက်နေ့1948ခုနှစ်နောက်တစ်ဆင့်အသုံးပြုခဲ့ပါတယ်။ဒီတစ်ခါမှာကတော့အောက်ခံအပြာရောင်ဝဲဘက်ကြောင့်ဗြိတိရှ်အလံငယ်ပုံလက်ရဘက်ပိုင်းအလဲဘဟုမှာနင်းဝင်အင်ပါယာတစိ့အစားအဝါရောင်ဆက်ဝိုင်းတဲ့ကအစိမ့်နုရောင်ကာတောင်းပုံနဲ့ပုံဖော်ထားပါတယ်။အဲ့ဒီကြာကာလအတွင်းမှာ1941-42ခုနှစ်အောက်ခံအပြာဗြိတိရှ်အလံပုံမပါတော့ဘဲနဲ့အလဲဘဟုတဲတဲမှာအဝါရောင်ဆက်ဝိုင်းတဲ့ကအစိမ့်နုရောင်ကာတောင်းပုံစီတစ်ခုတည်းပါတဲ့အလံကိုပြစ်စမမြောက်အလံဖြစ်နေအသုံးပြုခဲ့ကြပါတယ်။စတမမြောက်အလံကတော့ဂျပန်ခေတ်1942-43ခုနှစ်ဂျပန်လံပဲဖြစ်ပါတယ်။တတမမြောက်အလံကတော့အခုလက်ရှိအလံရဲ့နောက်ခံဝါစိန်နီအစင်လိုက်ရွှေတူအလျားမြင်းသုံးချောင်းအလဲဘိုမှာဆက်ဝိုင်းတဲ့ကာတောင်းပုံနဲ့အသုံးပြုခဲ့ပါတယ်။1945ခုနှစ်မှာအထက်ပါအလံကိုပဲထောင်းပုံရဲ့တယုတ်ဟန်ပကြီဟန်ကိုပြောင်းလဲခဲ့တာလည်းဖြစ်ပါတယ်။1948ခုနှစ်ဇန်နဝါရီလ4ရက်နေ့ဗြိတိရှ်ထံကနေလွတ်လပ်ရှေးရှားကျဲအသွင်ပြုခဲ့တဲ့အလံတော်ကအောက်ခံအနီရောင်အလံထိပ်မှာအပြောက်ွက်ထဲကျဲပြူကြီးတစ်ပွင့်ကိုကျဲပြူလေး၅ပွင့်ကဝန်းရံထားတဲ့ပုံဖြစ်ပါတယ်။ကျဲပြူကြီးကပြည်တော်စုကိုကိုစားပြုပြီးတော့ကျဲပြူလေး၅ပွင့်ကတော့လွတ်လပ်ရှေးရှားကစားအထက်ကတိုင်ရင်သာအုပ်စုကြီး၅စုရှိမြေမြေတွေကိုကိုစားပြုထားတာပါဒီလန်ကနဝယ်မောင်းမြောက်အလံတော်ဖြစ်ပါတယ်။ဒီလန်တော်ကတော့1984ခုနှစ်ထိကိုအသွင်ပြုခဲ့ပါတယ်။1984ခုနှစ်ဇန်နဝါရီလ3ရက်နေ့မှာပြည်တော်စုဆိုရှယ်လစ်သမရအလံအဖြစ်နဲ့ဦးနေဝင်းကပြောင်းလဲအသုံးပြုစေခဲ့ပါတယ်။ဒီလံမှာတော့ခြေတောင်အပြာကွက်အလဲဘိုမှာအဖြူရောင်ခွေးသားစပိန်တစ်ခု၊ဘိန်းပေါ်မှာစပန်နံပြီးတော့သူတို့ကိုကျဲပွင့်ငယ်14လုံးနဲ့ဝန်းရံထားပြီးတော့ဖော်ပြထားပါတယ်။အဖြူရောင်ကျဲပွင့်ငယ်14လုံးကတော့တိုင်းနဲ့ပြည်နယ်14ခုကိုကိုစားပြုရလဲဖြစ်ပါတယ်။ထိုးပရိမြာအရှာနိုင်ငံတော်အလံမှာဒေါမန်စတူကန်ပုံဖြည့်ရွှေအောက်ခံရှောင်းကအနီရောင်ဖြစ်ပါတယ်။လဝဲဘက်အထက်တောင်မှရှိတဲ့အပြာရောင်အောက်ခံလေးတောင်ကွက်ပေါ်မှာအရွယ်တူကျဲပြူ14လုံးဝန်းရံထားသောပင်နယံစပန်နံနှစ်ခက်ရှိပါတယ်။ပင်နယံမှာတူညီတဲ့ဆက်သွားစီပေါင်း14ခုရှိပါတယ်။ပင်နယံအတွင်းမှာရှိတဲ့စပန်နံနေမှာလည်းစပားစီပေါင်း34စီရှိပါတယ်။စပန်နံနေရဲ့တစ်ဖက်တစ်ချက်စီမှာစပားရွက်2ရက်စီရှိပါတယ်။စပန်နံနဲ့ဆက်သွားကတော့ခြေကန်လူရန်စား2ရက်ဖြစ်တဲ့တောင်သူလယ်သမားတွေနဲ့အလုသမားတွေကိုရှင်ညွန်ပါတယ်။ရွေးတူကျဲပြူ14လုံးကတော့ကချင်၊ကယား၊ကရင်ချင်း၊မော်ရခိုင်ရှမ်းစတဲ့ပြည်နယ်ခုနှစ်ခုနဲ့စကိုင်း၊တနအီ၊ပဲခူး၊မန္တလေး၊မကွေ၊ရန်ကုန်၊အေရီတန်းခုနှစ်တိုင်းတို့ရဲ့ဂျန်းတူညီတူရရှိမှုကိုဖော်ဆောင်ထားပါတယ်။စပန်နံနဲ့ခွေးသွားစိတ်ပင်ကတော့အဲဒီခေတ်ကကွန်မြူနစ်နဲ့ဆိုရှယ်လစ်နိုင်ငံများအတိုင်းလက်မှုလျာကနေစစ်မှုလျာသို့ဆိုတဲ့ဆောင်မုတ်ကိုရှင်ညွှန်ကြောင်းသိရပါဗျ။1988ခုနှစ်ရှလီလုံအရှိခင်ကာလမှာဆန္ဒပြသူတွေကစစ်ဆရာကိုစန့်ကျင်သောအဖြစ်အလံကိုပြောင်းပြန်ဆောက်ထုတ်ချိတ်ဆွဲခဲ့ကြပါဗျ။1984ခုနှစ်ကလေးကအသုံးပြုလာခဲ့တဲ့နိုင်ငံတော်အလံဟောင်းကအခုလက်ရှိအသုံးပြုနေတဲ့နောက်ဆုံးအလံကို2010ခုနှစ်အောက်တိုဘာလ22ရက်နေ့မှာစထုတ်ခဲ့ပါဗျ။လက်ရှိ2010အလံတော်ကတော့ဒုတိယကမ္ဘာစစ်အတွင်းဂျပန်တပ်တွေကိုတိုက်ထုတ်ချိန်မှာဗမာဒေါ်လန်ရေးကာလ1943-1945 ခုနှစ်ကအသုံးပြုခဲ့တဲ့အလံပုံစံနှစ်မျိုးကိုမှီးယူပြီးတော့ပုံဖော်ထားခြင်းလည်းဖြစ်ပါတယ်။ဒီအလံနှစ်မျိုးစလုံးကအောက်ခံမြင်းသုံးစင်ပုံစံတူဖြစ်ပြီးတော့တောင်တဆိတ်နေရာမှာဖြူအောင်ကျဲပွင့်ကိုထည့်သွင်းထားရလဲဖြစ်ပါတယ်။2010နိုင်ငံတော်အလံရှိပုံစံအစ်ကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီကျင်းပခဲ့တဲ့ညီလာခံကျင်းပစဉ်2006နိုဝင်ဘာလ10ရက်နေ့မှာအဆုံပြုတင်သွင်းခဲ့ပါတယ်။ရွှေတူနောက်ခံဝါစိန်းနေအလျားလိုက်မြင်းတုံချောင်းကပထမလိုင်းကအစင်းရောင်အလဲကအဝါရောင်နဲ့အောက်ဆုံးကအနီရောင်ဖြစ်ပြီးတော့အစင်းရောင်မြင်းအဆုံးမှာကျဲပြူတစ်လုံးကိုပင်မြောက်ထားတဲ့ပုံမှာ2009ခုနှစ်မှာစက်တင်ဘာလမှာတော့ဂျပန်ခေတ်အလံကိုမှီးယူထားတဲ့နောက်ထပ်ပုံစံအစ်တစ်ခုကိုအဆိုပြုရာလက်ရှိပုံစံဖြစ်လာပါတယ်။အလဲဘဟုကတောင်ပုံနေရာမှာကျဲပြူကြီးတစ်ပွင့်အစားထိုးလိုက်ပါတယ်။ဒီကျဲပြူတစ်ပွင့်ကတခုရဲသောပြည်တော်စုလို့အထိပ္ပယ်ဖော်ဆောင်ပေမဲ့လည်းလူမျိုးစုတစုရဲကောင်းစားရေးကိုသာကိုစားပြုသလားလို့ထင်ရပြီးတော့နောက်ပိုင်းကာလတွေမှာတန်တရားဝင်လာတဲ့တွေလည်းရှိပါတယ်။ဒီလံတော်ကို2008ပြည်လုံးကျဆန္ဒခံရုံးပွဲမှာအတည်ပြုခဲ့ပါတယ်။
နောက်တစ်ဆယ်ခုနှစ်အောက်တိုဘာလ22ရက်နေ့ဒေသစံတော်ချိန်3:00တတိယမှာအလန်ဟောင်းကိုဖြုတ်ပြီးတော့အလန်တစ်ကိုအစားထိုးလွှင့်ထိုးဖို့အတွက်အလန်ဟောင်းများအားလုံးကိုမြေရှုဖြက်စီဖို့အာဏာပိုင်နေစီအမိန်ရောက်လာပါတယ်။နိုင်ငံတော်အလန်တစ်ကိုနိုင်ငံပိုင်မီဒီယာတွေကနေတန်းတိပြည်တိကြောင်ပြပြီးတော့ပြောင်းလဲအသုံးပြုစီလိုက်ပါတယ်ရှင်။